အယက်သမားတွေနဲ့ပေါင်းလို့အယက်တောက်တတ်သွားတယ်လောင်ကစားသမားတွေနဲ့ပေါင်းလို့လောင်ကစားလှုပ်တတ်တယ်မူရည်ရန်ကပျော်ပါတောက်စားအပျော်ပါတွေဝါသနာပါသွားတာလာတာစားတာတောက်တတ်ဆိုတဲ့အပေါင်းအသင်းတွေမှားလို့အပေါင်းအသင်းတွေမှားလို့တပည့်တော်သားတပည့်တော်သမီးပြက်စီးပါပြီဖះလို့ပြောနေကြတာတွေမရှိဘူးလားကြိုက်တယ်ဒါမျိုးမှ like